မလည်းထင်မထားဘူးလောက်ချစ်စရာကောင်းမယ်လို့ဒီနေ့မှတွေ့ရတဲ့အင်ဂျီကိုလေအင်းတဲ့ဟုတ်တယ်အဲ့လိုတော့နည်းနည်းဘဝင်မြင့်သွားပြန်ချင်လာပါအပေါ်အမအဲ့လိုဂေါ်ဂေါ်ဂေါ်လေးဝေးရကြိုက်တယ်ငငယ်လေးလည်းကြိုက်တယ်အခုလည်းကြိုက်တယ်သူများဝေးရင်လည်းကြိုက်တယ်အဲ့လိုမျိုးပြောမှဆိုခုမှ sense ပါတာပေါ့နော်အဲ့လိုတွေးလိုက်တယ်အဲ့လိုတွေးပြီးရုပ်ဝတ်တာတော့မဟုတ်အဲ့လိုမြင်လာလေးပဲကောက်ဝယ်ပြီးဝတ်လိုက်တာပဲဒါပေမဲ့အဲ့လိုခုအတွေ့ထဲမှာကျလို့ဂေါ်ပြီးဂေါ်ဂေါ်ဂေါ်ရာလေးဝေးရကြိုက်တော့ main ကလေးရမ်းဆိုင်လည်းမှမကြိုက်ဘူးလေအဲ့လိုအတွန့်နေဖတ်တယ်ဆိုလည်းတိတ်မကြိုက်ဘူးဆိုတော့အဲ့လိုဟိုနည်းနည်းဟိုယောက်ျားလေးလည်းအရန်မဆန်ဘူးမိမဆန်ပေမဲ့လည်းအဲ့လိုမိမအရန်ကြီးလည်းမဆန်ဘူးအဲ့လိုအပွင့်နေပါတယ်ဆိုတော့မှတိတ်မကြိုက်ဘူးဆိုတော့မမင်္ဂလာပါမင်္ဂလာပါရှင်ဒီဘုဆောင်ရအရန်မိုက်ပြီးပြောပြပါဦးပါဟာဒါကိုတာကြီးရဲ့ဖန်တီးမှုတွေပေါ့နော်သူရဲ့ creation တွေပေါ့ဘုဆောင်လေးဝေးရတယ်ပေါ့ကိုယ့်ရဲ့ခံစားချက်တွေရအောင်မကြိုက်တယ်လေချစ်စရာလေးဆိုစင်မမဟိုကမမနေတယ်ပါစင်မမဟိုဟာလေပိုင်တဲ့နဲ့ဟိုဟာ MRT4 ကသူပိုင်တဲ့နဲ့သူကဟိုပေါ့သူက angel လေးပေါ့အမအင်ဂျာအချီနဲ့အမပေါ့ဘာလို့ဆောင်ရွေးရတယ်ဘာမှဘယ်လိုလေးခံစားလဲဒီကတကယ်ကိုဆက်စရာလေးဆိုတော့ဟုတ်တယ်အမလည်းထင်မထားဘူးလောက်ချစ်စရာကောင်းမယ်လို့ဒီနေ့မှတွေ့ရတဲ့အင်ဂျီကိုလေဒါပေါ့လေးနဲ့ဆက်ကြတာမရလေးတူတာအခုမင်းနဲ့တူတယ်ဒါကကိုအောင်မြတ်သူ့ကိုမေးရမှာပဲကိုတာကြီးရဲ့ဖန်တီးမှုတွေဆိုတော့လေကိုကိုကိုအမဒါလေးဝေးလိုက်တဲ့ဒါလေးလိုလေးဒါသမီးလေးလိုပဲတော့မှအဲ့တဲ့ဟုတ်တယ်အဲ့လိုတော့နည်းနည်းဘဝင်မြင့်သွားပြန်ချင်လာပါအပေါ်ဒါလေးပြရတော့ဒီကိုရဲ့လူနေဘဝလေးကိုပြန်ပြရအောင်အမတော့အခုချိန်ထိလည်းအဲ့လိုဝင်နေတုန်းဆိုတော့လေတိတ်တော့အဲ့လိုတော့ဖြစ်နေပါအခုတည်းနော်မောင်ဝင်တဲ့ fashion လေးပါဒါကုန်လုံးဆိုတဲ့ကဘယ်လိုပဲဖြစ်စေလေးဒါအရွယ်ကိုရတဲ့စံပယ်ခလန်းလန်းလေးအမဲဖြစ်နေတာလေအဲ့ဒီပေါ်လည်းပြောပြပါအောင်အမအဲ့လိုဂေါ်ဂေါ်ဂေါ်လေးဝေးရကြိုက်တယ်ငငယ်လေးလည်းကြိုက်တယ်အခုလည်းကြိုက်တယ်သူများဝင်ရင်လည်းကြိုက်တယ်အဲ့လိုမျိုးfashion ရောအမကအနေနဲ့လေးလမ်းအောင်လို့ဒါပါဘယ်လိုလေးစဉ်းစားပြီးဖြစ်နေလဲအဲ့လိုကြီးတော့တကူးတကစဉ်းစားပြီးဝင်နေတာမဟုတ်ဘူးကွာလေပြောမှဆိုခုမှ sense ပါတာပေါ့နော်အဲ့လိုတွေးလိုက်တယ်အဲ့လိုတွေးပြီးရုပ်ဝတ်တာတော့မဟုတ်အဲ့လိုမြင်လာလေးပဲကောက်ဝယ်ပြီးဝတ်လိုက်တာပဲဒါပေမဲ့အဲ့လိုခုအတွေ့ထဲမှာကျလို့ဂေါ်ပြီးဂေါ်ဂေါ်ဂေါ်ရာလေးဝေးရကြိုက်တော့ main ကလေးရမ်းဆိုင်လည်းမှမကြိုက်ဘူးလေအဲ့လိုအတွန့်နေဖတ်တယ်ဆိုလည်းတိတ်မကြိုက်ဘူးဆိုတော့အဲ့လိုဟိုနည်းနည်းဟိုယောက်ျားလေးလည်းအရန်မဆန်ဘူးမိမဆန်ပေမဲ့လည်းအဲ့လိုမိမအရန်ကြီးလည်းမဆန်ဘူးအဲ့လိုအပွင့်နေပါတယ်ပါဆိုတော့မှတိတ်မကြိုက်ဘူးဆိုတော့ဒါအဲ့လိုပေါ်ပေါ်လေးဝေးပုံပို့ဆိုတာဒါခန္ဓာကိုယ်လေးတွေစောင့်ထိန်းဖို့ရတယ်လို့အမခန္ဓာကိုယ်ကြီးဒါဘလို့လေးထိန်းတာလဲပေါ်တာလေအမလက်ချင်ငယ်နေတိုင်းလုပ်တယ်ခြေမသွားရင်အိမ်မှာလုပ်တယ်ယောဂါတို့ပါ stretching တို့ပေါ့နော်အကုန်လုပ်တယ်လက်ဆိုအကစားဆိုအကုန်လုပ်တယ်ဘာလို့ဒီလိုလေးဖြစ်နေတဲ့အတွက်လဲပေါ်ပေါ်လေးကိုပြေးရတာခဏကိုယ်လေးမလှလဲဝင်နေမှာဟန်နေတူတယ်အမလို့ဝေးဟာကြိုက်တာအခုလက်ရှိတက်ရမှာဒီ site ကြီးတွေပြပြရတာရှင် site ကို site ကိုဘာလို့ကြည့်နေလဲလက်ရှိတက်ရခါတော့တည်တယ်23ကျန်တဲ့နေရာတွေတော့မတိုင်းကြည့်မိငယ်တော့ဆိုလို့ရှိရင်ခဏကိုပေါ့လက်ပတ်သက်လို့ရှိရင်ဒါကြိုက်ညာရတဲ့ဟာလို့ရှိရင်ခဏကိုပြတာကိုကြိုက်လားလို့မေးရလားကိုခန္ဓာကိုယ်ကြိုးစားကြိုက်တာပေါ့ကြိုက်လို့ကိုကြိုက်တဲ့ခန္ဓာကိုယ်ကြိုးစားတော့ကိုယ်ထုစစ်ထားရလေဘယ်မဲ့ရပြမလဲအကစားကြတာလို့အမဟောမင်းသမီးမလုတ်ခင်ကတည်းက15 16လောက်ခဲ့ရအဲ့မှာမင်းသမီးလုတ်တူလောက်ပေါ့တူလောက်ရှိမှာပေါ့မင်းသမီးစားလုတ်ခဲ့ရပေါ့လုံးဝမနာခဲ့ပေါ့ဒါပြရအဲနားတယ်တစ်ခါတည်းတစ်နှစ်လောက်မလုတ်ဖြစ်တဲ့ခါကြီးလည်းရှိရလေအဲ့လိုမျိုးဒါပေမဲ့မလုတ်ဘူးဆိုတာလို့ဂျင်းမသွားတာကိုကိုအိမ်မှာတော့လုတ်တယ်ထင်းထင်းတာအောင်ဘာကြောင့်လဲကွယ်ကျမ်းမာကြောင့်ဟိုကွယ်အဲ့လိုလက်လာလေးနေရတာကိုကြိုက်တာအဲတိကတော့ကျမ်းမာရေးပေါ့နော်အဲ့လိုဟိုမမတို့မိဘတွေဥမာဒေါ်တွေပေါ့အပွားတွေအရန်ဝတဲ့သူရှိတယ်မြင်ဘူးလေလေဝင်ခွဲတွေရဲမှာကြီးသူတို့ဆိုလို့ရှိရင်လို့ပေါ့အသက်ကြီးလာလို့ဂျူးတွေနာလေအဲ့လိုခါးကြီးတွေနာဂျူးတွေနာပြီးထိုင်ရနေမထားနိုင်ဘူးလို့ဖြစ်သူတို့မြင်ပြီးစိတ်ပြက်တာအဲ့လိုကြီးမဖြစ်ချင်ဘူးပေါ့နော်ဒီကအဲ့ဒါတိချက်ပေါ့ငငယ်တဲ့ကြည့်အဲ့လိုလူတွေမြင်လို့ရှိရင်အင်္ဂါအဲ့လိုတော့ဖြစ်လို့မဖြစ်ဘူးပေါ့နော်ငါထချင်တယ်ဆိုဇွက်ခနဲ့ထရတဲ့သူပဲဖြစ်ချင်တယ်ပေါ့အဲ့အဲ့လိုမျိုးတွေ့ရတခုပေါ့အဲ့နဲ့နောက်တစ်ခုကကျတော့အဲ့လိုဟိုဝစ်စားဝစ်တာပေါ့ကိုကဟိုအဲ့လိုဂေါ်ဂေါ်လေးဝစ်ချင်တာ哦ဆိုတော့အဲ့ကကျရင်ငါဘိုက်ခောက်ကြီးကထွက်နေမှာလားပေါ့ငါခေါ်တော်ဝင်လို့ရှိရင်ဘိုက်ကြီးကပေါ်နေမှာလားငါအဲ့လိုမျိုးအဲ့လိုမျိုးတော့ဟိုအမကျတော့လို့နိုင်ငံညာမင်းသမီးတွေဆိုရန်အကြာလीသူတို့ဆိုလို့မဆယ်လေးနဲ့လေးတဲ့အဲ့လိုစူးစမ်းရတယ်ပေါ့နော်အဲ့လိုပေါ့ဆိုတော့ကိုလဲလို့
ဟိုလိုစူးစမ်းတဲ့သူဖြစ်ချင်တာပေါ့ခွာရုပ်ရှင်ရိုက်ရိုက်မြိုက်ရိုက်ပေါ့ကိုပြိတ်တက်ကကိုကိုကြည့်လို့ရှိရင်ဟိုဘယ်လိုခမလဲရတာရှိနေစေချင်တာပေါ့အဲ့လို